အားလုံးမင်္ဂလာပါ JDC ကမြင့်လွင်ပါကျွန်တော်ဒီတစ်ခေါက်ကတော့ဒီ Kotlin အကြောင်းကိုကျွန်တော်တို့လေ့လာသွားကြရအောင်ပါနော်Kotlin ကိုလေ့လာတဲ့နေရာမှာကျွန်တော်ဒီအကောင်းဆုံးကတော့ဗျာကျွန်တော်တွေ့ရသလောက်ပေါ့နော်ဒီ Kotlin ရဲ့ official website တွေကနေပြီးတော့ official website တွေကနေပြီးတော့သူ့ရဲ့ land ဆိုတဲ့ထဲမှာဒီ reference ရှိပါတယ်ဗျာဒီ reference ကိုပဲကျွန်တော်ဒီကနေပြန်ပြီးတော့ PDF နဲ့ download လုပ်ရတယ်ပေါ့နော်သူ့ကိုလေ့လာသွားတာအကောင်းဆုံးဖြစ်ပါလိမ့်မယ်ဒါမဲ့ဗျာကျွန်တော်ကိုယ်တိုင်လည်းအဲ့ဒါကိုဒီ Kotlin ကိုလေ့လာတဲ့နေရာမှာ getting started ထဲမှာဆိုလို့ရှိရင်basic sentence တွေ ADM တွေ coding convention တွေသူတို့မှာပါတယ် basic data type တွေအဲ့ဒါကိုတစ်ဆင့်ချင်းလေးဖတ်ပြီးလိုက်လုပ်ကြည့်ဘူးသေးပါတယ်programming ကိုစလေ့လာတဲ့သူဆိုလို့ရှိရင်တော့အဲ့ဒီကောင်တွေကိုကျွန်တော်တို့သေချာကြည့်ပြီးတော့တစ်ခုချင်းနားလည်အောင်လုပ်ပြီးသွားတာအဆင်ပြေပေမဲ့ကျွန်တော်တို့ဒီ Java programming ကိုကျွန်တော်သိထားပြီးတဲ့လူတယောက်အနေနဲ့ဆိုလို့ရှိရင်တော့သူ့မှာဒီ command ဖြစ်တဲ့အစိတ်အပိုင်းတွေရှိတယ်ပေါ့နော်ဒီရှေ့ကနေဖတ်သွားအနောက်လေးရောက်ရှေ့ဟာတွေပြန်မေ့ဆိုတာမျိုးဖြစ်နေတတ်တယ်ပေါ့ကျွန်တော်ထင်တာတော့ဒီကောင်ဒီတိုင်းဖတ်နေတာမဟုတ်ဘဲနဲ့ electric program လေးတွေရေးချင်ရင်လည်းမှတ်သွားတာကပို့ပြီးတော့မှတ်မိလွယ်လိမ့်မယ်လို့ထင်ပါတယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်ဒီ Kotlin ကိုလေ့လာတဲ့နေရာမှာကျွန်တော် Java FX အသုံးပြုပြီးတော့ကျွန်တော် GUI နဲ့ application တွေရေးနေလေ့လာသွားကြပါမယ်လေ့လာရင်လည်းကျွန်တော် Java နဲ့ Kotlin နဲ့ဘာမတူဘူးလဲဆိုတာကိုလက်တွေ့လေ့ကျင့်သွားကြည့်အောင်ပေါ့နော်ကျွန်တော်သုံးပြုသွားမှာတော့ဒီ Kotlin ကိုသုံးရေးဖို့အတွက်ဒီ IntelliJ ရဲ့ဒီ commercial version မဟုတ်ဘူးဗျ sorry community version ကိုပဲကျွန်တော်သုံးပြုသွားပါမယ်ပေါ့နော်အရင်ဆုံးကျွန်တော်တို့ Kotlin ကနေ Java Face ကိုဘယ်လိုရေးမလဲဆိုတဲ့အပိုင်းကိုကျွန်တော်လက်တွေ့ရေးကြည့်ကြရအောင်ပေါ့နော် Okay ပထမဆုံး create new project ဆိုပြီးကျွန်တော် project တစ်ခုကိုစောက်ပါမယ်ဒီနေရာမှာကျွန်တော် Kotlin ကိုသုံးပြီးမှာ Kotlin JVM ဆိုတဲ့ဟာကိုသုံးပြီးတော့ next ဆိုတာသွားမယ်ပေါ့ပြီးဒီမှာတော့ကျွန်တော်ဒီ kt -hl လို့ hello kt1 လို့ပြီးလိုက်ပါဗျာ kt1 fx hl လို့ hello fx ဆိုပြီးလိုက်အောင်channel ကတော့ကျွန်တော် SDK ကတော့ 9.4 ဒီနောက်ဆုံးဟာကိုသုံးထားတယ်ပေါ့ဒီJDK ကို 9.4 ကိုကျွန်တော်သုံးပြထားပါတယ်ပြီးလို့ကျွန်တော် finish ဆိုပြီးဆောက်လိုက်ပါOkay ဒီ tips တွေပါတွေကတော့ခဏပိတ်ထားလိုက်ပါဗျဒီ project ထဲမှာကျွန်တော်ပထမဆုံးကျွန်တော် Java Face ကိုရေးဖို့လိုရယ်ပေါ့နော်ပထမဆုံး control n နဲ့ပဲကျွန်တော်တို့သွားပြီးတော့ package ရင်းဆောက်လိုက်အောင်ဗျ package com.jdc.kt.fx ဆိုကျွန်တော်ပြလိုက်အောင်ပေါ့နော်သူထဲမှာကျွန်တော်တို့ဒီ fxml အတွက်ကျွန်တော် UI ကိုသွားရေးနေဗျcontrol n နဲ့ပဲကျွန်တော် fxml file ဆိုကျွန်တော်ရေးလိုက်မယ်ဗျအားလုံးက class ရင်းဆောက်တော့ကောင်းပါတယ် class ရင်းဆောက်လိုက်အောင်ဗျကျွန်တော် control n နဲ့ဒီ Kotlin ကိုကျွန်တော်ရေးလိုက်အောင်ပေါ့နော်ဒါဆိုကျွန်တော် hl လို့ hello fx ဆိုကျွန်တော်ပြလိုက်မယ်ပေါ့နော်Kotlin သူထဲမှာ top file class ကိုကျွန်တော်တစ်ခါဆောက်ခဲ့လိုက်ပေါ့Kotlin fx ဒီမှာ hello fx ဆိုတဲ့ဒီ Kotlin class တွေတခုရပါတယ်ကျွန်တော် Java Face application ဖြစ်တဲ့အတွက်သူ့ကိုကျွန်တော်ဒီနေရာမှာဆိုကြပါစို့ကျွန်တော်ဒီ application application Java FX application ကျွန်တော်တို့ရွေးခိုင်းလိုက်ပေါ့application ဖြစ်တဲ့အတွက်သူ့ထဲမှာမထည့်ရသေးတဲ့ constructor sorry ကျွန်တော် constructor ထည့်ပေးဖို့လိုတယ်ပြီးလို့ရှိရင်သူ့ထဲမှာမထည့်ရသေးတဲ့ method တွေကိုကျွန်တော်တို့ထည့်ယူလိုက်မယ် start ဆိုတဲ့ method ကမဖြစ်မနေလိုအပ်တာဟုတ်ဟုတ်ပြီကျွန်တော်ဒီထဲမှာကျွန်တော် method တစ်ခုvariable တစ်ခုလေးဖို့ရ fxml နဲ့ကျွန်တော် input တစ်ခု test fee တစ်ခုလိုချင်တယ်ဗျာဒီကောင်ကကျွန်တော်တို့ variable သုံးတယ် late init var အစရ Kotlin မှာဒီသူ့ရဲ့ဒီ class တွေမှာရှိတဲ့ member တွေ property ဆိုပြီးသတ်မှတ်တဲ့နေရာမှာ var ဆိုပြီးကျွန်တော်သတ်မှတ်ဖို့ရပါတယ်ဒါပေမဲ့ဒီလိုမျိုး fxml ကိုအပြင်ကနေနောက်မှလာပြီးတော့ initialize လုပ်မဲ့ properties တွေဆိုလို့ရှိရင်တော့ late init type တွေနဲ့ကျွန်တော်သတ်မှတ်ပေးရမှာဖြစ်တယ်ပေါ့နော် okay ပြီးရင်သူ့ရဲ့ name ကတော့ကျွန်တော်ဒါဆို import ဆိုပြီးကျွန်တော်ပေးလိုက်မယ်ပေါ့နော်ပြီးရင်သူ့ရဲ့ type ကတော့ကျွန်တော် test fee Java FX ရဲ့ test fee ကိုကျွန်တော်ပေးလိုက်ပါပြီးရင်ကျွန်တော် label တစ်ခုလည်းယူမယ်ဗျfxml late init var ပဲကျွန်တော်သုံးမယ် output သူကတော့ label ဖြစ်နေတယ် Java FX ရဲ့ label ဖြစ်နေတယ်သူ့ထဲမှာကျွန်တော် public နေအောင်ဆိုကျွန်တော် Java လို့ဖြစ်တယ်function ကျွန်တော်ရေးမှာ function ဆိုပြီးတော့မှကျွန်တော်ရဲ့ function ဆိုတာဒီ method Java မှာဆို method ကိုပြောတာပါဒီမှာကျွန်တော် greet ဆိုကျွန်တော်ပေးလိုက်greet ပေါ့နော်greet ဆို
သူကျွန်တော် return type လုပ်မယ်ဆိုရင်ဒီနောက်မှာ return type ကိုရေးလို့ရပါတယ်ဒါပေမဲ့ကျွန်တော် return type လို့ point ကိုပဲသုံးနေတယ်ပေါ့နော်တကယ်ကျတော့ point ဆိုသူ unit ဆိုတဲ့ပုံစံကိုသူ return type ကိုသူလို့ဖြည့်ပေးသွားမှာဖြစ်တယ်ဒီထဲမှာတော့ကျွန်တော် input တဲ့ text ကိုကျွန်တော် output ထဲကိုထည့်ပေးရုံပဲ output ထဲမှာကျွန်တော်တို့ကtext ကို input ချက်ကtext နဲ့ set လုပ်ပေးရုံပဲပေါ့ပြီးရင်တော့ကျွန်တော်တို့ဒီနေရာမှာ input ကိုကျွန်တော် clear လို့ခေါ်လိုက်မယ် okay ဒါကတော့ကျွန်တော်တို့ဒီရေးရမှာတော့သူပါပဲပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီထဲမှာဘာရေးရအောင်လဲဆိုလို့ရှိရင်သူ့ကိုကျွန်တော်တို့ main method တစ်ခုကျွန်တော်ရေးပေးပါမယ်public static void main ပေါ့နော်ဒီ main ထဲမှာကျွန်တော်တို့က launch ဆိုတဲ့ကောင် copy အောင်ဖြစ်တဲ့ application ရဲ့ launch ဆိုတဲ့ method ကို copy ရပါမယ်အဲ့ဒီမှာတော့ကျွန်တော် hello fx ရဲ့ hello fx ရဲ့ဒီ class java ဆိုတာကိုထည့်ပေးမယ်ပြီးရင်ကျွန်တော်တို့ argument ဆိုထည့်ပေးရအောင် arg ဆိုထည့်ပေးဟုတ်ဒါဆိုလို့ရှိရင်ဒါကျွန်တော် main လေးကို run ဖို့ရပြီကျွန်တော်ဒါ UI ကိုပုံသွားဆွဲဖို့လိုတယ်ပေါ့နော် hello fx ဆိုတဲ့ဟာကိုပဲကျွန်တော် UI ဆွဲဖို့လိုတယ်အဲ့တော့ကျွန်တော် control n နဲ့ပဲ fxml file ဆိုကျွန်တော်ရေးလိုက်မယ်သူ့နာမည်တော့ hello fx ဆိုပေးလိုက်မယ် okay default တိုင်းဆိုတော့ anchor pane ဖြစ်နေတယ်ဗျ anchor pane ဖြစ်နေတာကိုကျွန်တော်တို့ anchor pane ပဲထားလိုက်ပါဗျာဒီ hello fx က anchor pane နဲ့နေရပါတယ်okay ပေါ့နော်ဒီမှာရှိတယ်ပေါ့ဟုတ်ပြီဒါဆိုကျွန်တော်တို့ဒီပုံဆွဲဖို့လိုတယ်ပေါ့ပုံဆွဲချိန်မှာကျွန်တော်သူ့ကိုကျွန်တော်ဒီမှာဒါတော့ဗျကျွန်တော်တခုပြောချင်ပါတယ်ကျွန်တော်တို့ဒီ video tutorial ကြည့်တဲ့နေရာမှာKotlin လေးလာခြင်းလို့ဆိုဒီတိုင်းလာပြီးလေးလာလို့မရပါဘူး Java FX ကိုလည်းတည်ပြီးသားသူJava ကိုတည်ပြီးသားသူတယောက်အတွက်ကိုယူပြီးKotlin ကိုလေးရမယ်ဆိုတာကိုရေးသားထားတာဖြစ်တဲ့အတွက်ဒီ Kotlin ကိုလေးလာခြင်းနဲ့ဆိုတဲ့လူတွေကတော့ကျွန်တော်နောက်မှတက်မမသိတဲ့နေရာတွေပြီးတော့ Kotlin ကိုလေးရမယ်ဆိုတာကိုကျွန်တော်ပြန်ရှင်းပြပြမယ်ကောင်းကောင်းသိတော့လည်းခါကြမှာပေါ့နော်အခုကကျွန်တော်လည်းလေးလာစေကားလာမလို့ပါ Okay ဒီကနေစပြီးတော့ကျွန်တော်မလုပ်နိုင်ဆိုလို့ရှိရင်ဒါကျွန်တော်တို့ဒီ stage ကမပါလို့မရဘူးဗျ oh sorry stage ပေါ့နော်okay ဒီ stage ကိုသွားပြီးတော့ဆိုတော့ဒီနောက်မှာ question mark လေးပေးထားဗျဒါတော့နားဖြစ်ချင်းဖြစ်နိုင်တဲ့ variables တွေဒါမဲ့ကျွန်တော်တို့ရဲ့ဒီ application main ကို line for တဲ့အခါမှာJava FX ရဲ့ container နေပြီးတော့ဒီ stage ကိုစောက်ပြီးထည့်ပြန်ဖြစ်တယ်ဘယ်တော့မှနားဖြစ်မယ်ဆိုတာမဖြစ်နိုင်ဘူးဖြစ်နိုင်တော့ကျွန်တော်ဆိုတော့ question mark ကိုပေးလိုက်ပါတယ် stage လို့ပြောလိုက်တာတော့ကျွန်တော်ဒီ primary stage ဆိုနာမည်ရှင်းလို့ပါ okay ဒါဆိုကျွန်တော်ဒီကနေစပြီးတော့ stage ကို stag stage ရဲ့sing ဆိုကျွန်တော်တို့ကကျွန်တော် Java ထဲမှာဆိုတော့ဗျ .sing ဆိုကိုမဲ့ဒါ variable ကို line assign လုပ်တာမဟုတ်ဘူး Kotlin မှာကျတော့.sing ဆိုပြောတာတော့လှမ်းပြီးတော့ setter နဲ့လှမ်းပြီး set လုပ်တာဗျကျွန်တော်တို့ဒီမှာ Java set sing ဆိုတာနဲ့stage.sing ဆိုတာနဲ့အတူတူပါပဲ Java မှာ set sing ဆိုခေါ်ရပြီမဲ့ Kotlin မှာ setter ကဒီမှာ variables နဲ့ assign လုပ်တယ်လို့ပုံစံနဲ့ Java မှာ assign လုပ်တယ်လို့ပုံစံနဲ့ Kotlin မှာ setter နဲ့ရေးတာဖြစ်ပါတယ် okay ဆက်ပါတော့ဆိုကျွန်တော် sing ဆိုစောင့်မယ်ကျွန်တော် sing ဆိုစောင့်ဖို့ဆိုလို့ရှိရင်ကျွန်တော် fxml loader နဲ့တစ်ဆင့် load ဆိုပြီးတော့မှJava class ကနေပြီးတော့ get resource ဆိုကျွန်တော် resource တစ်ခုကိုကျွန်တော်ပေးရမှာဖြစ်တယ်ပေါ့နော်resource ကတော့ကျွန်တော် hello fx ရဲ့ fxml file ကိုနှံခေါ်မယ်ဒီထဲမှာကြည့်မယ်ဆိုရင်ကျွန်တော်တို့ဘာလာလဲဆိုကျွန်တော်တို့ဒီမှာအများကြီးတက်တာတော့ဒီပါလိမ့်မယ်ကျွန်တော်တို့ object ဆောင်ရင် Java မှာဆို new ဆိုပြီးဆောင်ရတယ်သူက new ခေါ်ကြမလို့ဘူး fxml လောက်ကြတယ်ဆိုပြီး get resource ဆိုပြီးလမ်းခေါ်ရအောင်ဒါအတူတူပါပဲเนาะကျွန်တော် sing object ကိုစောက်တယ်ပြီးတော့အဲ့ဒါကိုstage မှာ set sing ဆိုသွားလို့တာ ਨੇ အတူတူပါပဲ Java မှာရေးတာ ਨੇ အတူတူပဲပေါ့เนาะ okay ဒီကနေတစ်ဆင့်ကျွန်တော်ဘာဆက်သွားမလဲဆိုလို့ရှိရင် sing စနဲ့စောက်ထားပြီးပေါ့ဒါပြီးတော့ကျွန်တော်တို့ဒါဆိုရင် stag stage ကို show ဆိုပြီးလုပ်ခိုင်းလိုက်အောင်ဒါဆိုကျွန်တော်တို့ရေးရမယ်ဒီ Java ဘိုင်းဒီ Kotlin ဘိုင်းမှာဒီပြီးတော့ပါပြီပေါ့နော်အဲ့ဒါဆိုကျွန်တော်တို့ဆက်ပြီးတော့ UI လေးကိုကျွန်တော်ပြန်ပြင်အောင် hello fxml ကိုကျွန်တော် right click ထောက်ပြီးတော့ open in Synbuilder ဆိုတာရှိတယ်အဲ့ဒါကိုကျွန်တော်ပြန်ဖွင့်ကြည့်အောင်ပေါ့နော် okay ဒါကတော့ကျွန်တော် Java မှာလုပ်ခဲ့တော့လည်းတူတူပါပဲကျွန်တော်ကြိုက်သလောက်ပြင်လို့ရပါတယ် size တွေပါလေဒီတိုင်းပဲ Synbuilder သုံးပြီးဖြစ်မှာပါကျွန်တော်ဒီမှာ level လေးတစ်ခုယူနေရပါတော့ level လေးယူပြီးတော့ကျွန်တော်တို့ကဒီမှာကြိုက်တယ်လို့ကြိုက်နေအောင်ချလိုက်မယ်ပြီးတော့ hello Java fx by Kotlin ဆိုကျွန်တော်ရေးလိုက်မယ်ပြီးသူ့ရဲ့
font size တွေပါပြင်မယ်ပေါ့နော်ပြင်မယ်ပေါ့နော်ပြီးရင်သူ့ကိုကျွန်တော်တို့ကပြန်ပြီးတော့ style တွေပါသူ့ရဲ့ font family တွေပါကျွန်တော်ပြင်လို့ရတယ်ဗျာဒါတော့တူတူပါပဲ Java မှာလုပ်တာတူတူပါပဲပေါ့နော်ကျွန်တော်ပြင်နေပေါ့နော် Okay ပြီးလို့ရှိရင်ကျွန်တော်ဒီမှာ import လေးကိုကျွန်တော် label ကနေပြီးတော့ text field ကိုကျွန်တော်ပြောင်းမယ် text field လေးတစ်ခုကျွန်တော်ယူပြီးတော့ text field လေးတစ်ခုကျွန်တော်ယူလိုက်မယ်ပြီးလို့ရှိရင်ဒီနောက်မှာclock လေးတစ်ခု button လေးတစ်ခုကျွန်တော်ပေးမှာ button လေးတစ်ခုကျွန်တော်ပေးလိုက်ပါနော်ဒါတော့သူ့ကိုကျွန်တော် grid လုပ်ပေးလိုက်မယ်ပြီးတော့ကျွန်တော်ဖြည့်ပြမယ့်နေရာ label လေးတစ်ခုကျွန်တော်ပေးလိုက်ပါမယ်ပေါ့နော် label ဒီမှာကျွန်တော်ဒီမှာပြန်ပေးလိုက်မှာနော် Okay ဒီ label ကိုကျွန်တော်တို့က label ကိုတော့ကျွန်တော်ဒီမှာ code ထဲမှာကျွန်တော်ဗာပေးမလဲဆိုလို့ရှိရင် output လုပ်ပေးမှာ output ပေါ့နော်သူကတော့ input ဖြစ်မယ်ပေါ့ input ဖြစ်မယ် greet ကတော့ method က greet ကိုခေါ်မယ်တော့ဒီမှာရေးလိုက်တယ်ဗျာပြီးလို့ရှိရင်ဒီမှာ save လိုက်တယ်ဆိုရင်ဒီမှာcontent ထဲမှာ input ကို clear new ဗျ input text ကိုကျွန်တော်ဒီလိုလုပ်ရအောင်ဗျကျွန်တော်ဒီမှာ vals ဆိုပြီးတော့မှ content မှာ variable ကျန်နေတာ val နဲ့ var နဲ့ဆိုင်ရှိ val ဆိုတာတန်ဖိုးပြောင်းလို့ရတဲ့ variable ဆိုပြောတာပါ var ဆိုတာတန်ဖိုးတွေကိုပြောင်းပြနိုင်တဲ့အရာပါကျွန်တော်ဒီမှာတစ်ခုတန်ဖိုးကို temp နေနဲ့ကျွန်တော်ယူလိုက်မယ်ဆိုကြပါစို့ဒါtest ကိုပေးလိုက်ပြီးတော့ input test ဆိုပြီး test ကိုကျွန်တော်ပေးလိုက်မယ်ဒီမှာဆိုတော့ကျွန်တော်ဒါဆိုရင်strings ကိုကျွန်တော် format လုပ်ပြီးရှောင်းဗျာ HTML ကို hello ဆိုပြီးတော့မှကျွန်တော်ဒီနေရာမှာ text test hello test ဆိုပြီးတော့မှသူကျွန်တော်ပြန်ပြင်ပါနော် hello from Kotlin ဆိုပြီးတော့မှstrings မှာသူ format ချတာ Kotlin မှာအရင်ကိုအဆင်ပြေပါတယ်ပေါ့နော် okay ဒါဆိုကျွန်တော်ရေးရပြီးပါပြီဗျာဒါဆိုကျွန်တော်သူ့ကိုကျွန်တော် run ကြည့်မယ်ပေါ့ကျွန်တော်ရေးရတဲ့ application ကျွန်တော် Java base Kotlin နဲ့ Java base ရေးရတဲ့ application ကိုကျွန်တော် run ကြည့်ပါမယ် internet ကြီးကကျွန်တော်သိပ်မကြိုက်တဲ့တစ်ချက်ရှိတယ်ဗျာဘာလဲဆိုတော့သူနည်းနည်း run တဲ့ခါမှာနည်းနည်းလေးတယ်လို့ Eclipse ဆိုတော့နည်းနည်းမြန်တယ်ပေါ့နော် okay hello by Kotlin ဆိုပြီးထွက်လာတယ်ဗျာဒီမှာကျွန်တော်main လွင်ဆိုပြီးတော့မှကျွန်တော်နာမည်ကိုကျွန်တော်လှမ်းပြီး create လုပ်ခိုင်းမယ်ဆိုရင် oh hello from Kotlin main လွင်ဆိုပြီးတော့မှလာပါတယ်ပေါ့နော်ပြီးတော့မှဒီနေရာမှာကျွန်တော်တို့တင်တဲ့ကောင်လေးကျွန်တော်က Java developer address ဆိုပြီး create ဆိုပြီးနေလို့ရှိရင်ထွက်သွားတယ်ပေါ့ okay ဒါဆိုကျွန်တော်ကဒီကကျွန်တော် Java face ဆိုရေးချင်တာမဟုတ်ပါဘူး Kotlin နဲ့ဘာလဲဆိုတော့ Kotlin ကိုလေ့ကျင့်ချင်တာ Java face ဆိုသုံးပြီးတော့လေ့ကျင့်သွားချင်တာနောက်မှဆိုလို့ရှိရင်ကျွန်တော် Kotlin ကိုဒီတိုင်းစာရေး live function ကျွန်တော်ရှေ့ဟာတွေမေ့ကုန်လိမ့်မယ်အဲ့တော့ကျွန်တော်လက်တွေ့ရေးကြည့်ရင်လည်းလေ့ကျင့်ရင်လည်း Kotlin ကိုလေ့လာသွားမယ်ပေါ့နော်ဒီ style နဲ့ကျွန်တော်ဒီ video tutorial ကိုဆက်ပြီးသင်တော့မှာဖြစ်တယ်အားလုံးကိုကျေးဇူးတင်ပါတယ် GDC ကပင်လင်းဖြစ်ပါတယ်